Christmas ပွဲတော်ကာလရောက်တိုင်းမီးရောင်စုံအိမ်မက်ကပါကြီးတစ်ခုလိုအသွင်ပြောင်းသွားတဲ့ဒိမတ်နိုင်ငံကိုပဟင်ငယ်မျိုးကထီဗိုလီဥယျာဉ်ကြီးထဲမှာဘဲလေးပြဆက်ပွဲကိုကျင်းပကြပါတယ်။ပြဆက်ထဲမှာကပြဖျော်ဖြေသူတွေအတွက်ဝတ်စားဒီဇိုင်းတွေကိုဒိမတ်ဘီယံမာကြီးကိုယ်တိုင်တီထွင်ပြီးတော့အလှဆင်ထားပါတယ်။မက်ဆုမြတ်မွန်နဲ့အတူ Christmas မီးရောင်လေးချာကကပွဲကိုသွားကြည့်ကြအောင်ပါရှင်။ဒန်မတ်နိုင်ငံကိုပန်ဟေဂန်မြို့တော်မှာနှစ်ပေါင်း180ကျော်တက်တန်းရှိတဲ့တီဗိုလီကစားကွင်းကြီးနဲ့ပန်းဥယျာဉ်ကြီးရှိပါတယ်။မြို့လယ်မှာတည်ရှိတဲ့တီဗိုလီဥယျာဉ်ကြီးကခလေးလူကြီးမရွေပျော်ရအောင်အပန်းဖြေနိုင်အောင်ဖန်တီးထားတဲ့ဥယျာဉ်ကြီးဖြစ်ပါတယ်။ Christmas ပွဲတော်ကာလစားတဲ့ November လလယ်ရောက်တာနဲ့ဥယျာဉ်ကြီးထဲမှာ Christmas Day သံတွေ Christmas အလှဆင်မှုတွေနဲ့ Christmas အိမ်မက်ကဘာကြီးတစ်ခုလိုအသွင်ပြောင်းသွားပါတယ်။ဥယျာဉ်ကြီးတစ်ခုလုံးမှာမီးရောင်အပြည့်နဲ့ Christmas သစ်ပင်ပေါင်း1000ကျော်ကိုလည်းအလှဆင်ထားပါတယ်။ဥယျာဉ်ကြီးတဲကနင်းဖို့တဲရှေ့မှာအလှဆင်ထားတဲ့အဓိက Christmas သစ်ပင်ကြီးကတော့ဒီနှစ်မှာပိုလို့တောင်လင်းလက်လှပနေပါဗျ။10မီတာလောက်အမြင့်ရှိတဲ့ Christmas သစ်ပင်တစ်ပင်လုံးကို Swarovski Crystal ကြောက်3000နဲ့အလှဆင်ထားတာပါ။ Tivoli ဥယျာဉ်ကြီးမှာ Christmas ဈေးပွဲတော်နှစ်တိုင်းဖွင့်လာတာအခု2019ခုနှစ်မှာ25နှစ်ပြည့်တာမို့အခုလို Swarovski Crystal ကြောက်တွေနဲ့ထူးထူးခြားခြားအလှဆင်ထားတာဖြစ်ပါတယ်။We have dreamed about this Swarovski train many years. Swarovski ကြောက်တွေနဲ့တစ်ပင်တွေကိုအလှဆင်မှုစစ်ကူးခဲ့တာနှစ်တော်ကြာပါပြီ။ဒီနှစ်မှာတော့တကယ်ပဲအလှဆင်နိုင်တာမို့တိတ်ကိုဝမ်းသာဂုဏ်ယူရတဲ့ Christmas ဈေးပွဲတော်25နှစ်ပြည့်မှာအခုလိုအလှဆင်နိုင်တာ Tivoli ဥယျာဉ်ကြီးအတွက်လည်းတိတ်ကိုထူးရတယ်။ဈေးဆိုင်ကမ်းပေါင်း60လောက်ရှိတဲ့ Christmas ဈေးပွဲတော်မှာ Christmas အလှဆင်ပစ္စည်းတွေကစားလို့လက်ဆောင်ပစ္စည်းတွေကနေအစားအသောက်မျိုးစုံကိုဝယ်ယူနိုင်ပါတယ်။အခုလို Christmas အငွေ့အသက်တွေကြားမှာမီးလုံးပေါင်းတသန်းကျော်ထွန်းညီအလှဆင်ထားတဲ့ Tivoli အပန်းဖြေဥယျာဉ်ကြီးတဲကိုရောက်နေသူအားလုံးပြန်မထွက်ချင်လောက်အောင်အပျော်ရည်ကူးဆက်နေကြပါတယ်။ It's literally lovely. The lights are amazing. တကယ်လားပါ။မီးတွေထွန်းထားတာ Christmas ပွဲတော်ကာလနဲ့အန်ကိုက်တိတ်ကြည့်လို့ကောင်းပါတယ်။ကျွန်မကတော့ဒီမှာတနေလုံးနေပြီးမီးအလှတွေကိုထိုင်ကြည့်နေလို့တောင်ရပါတယ်။It's very nice. I love the sparkly crystals. တကယ်ကိုကောင်းပါတယ်။နောက်ခံအလှရောလက်လက်တောက်နေတဲ့ဖန်လုံးလေးတွေရောပေါင်းလိုက်တော့သိက္ခူသဘောကျဖို့ကောင်းပါလေ။မီးရောင်အလှတွေ၊ပျော်ပွဲရှင်ပွဲတွေ၊ဈေးဆိုင်တွေနဲ့တီဗိုလီအပန်းဖြေဥယျာဉ်ကြီးမှာ Christmas ပွဲတော်နဲ့အလှဆင်မှုတွေကိုလွန်ခဲ့တဲ့26နှစ်တည်းကစတင်ခဲ့တာပါ။အဲ့ဒီကလေးကဒိမတ်မိသားစုတွေမဖြစ်မနေလာကြတာကလည်း Christmas အစဉ်လာတစ်ခုလို့ဖြစ်နေပါတယ်။အခုလိုဥယျာဉ်ကြီးထဲမှာနောက်ထူးခြားမှုတစ်ခုကတော့ကလေးပုံပြင်တွေရေးသားတဲ့ကဘာကျော်ဒိန်းမတ်စာရေးဆရာကြီး Hans Christian Andersen ရဲ့ The Snow Queen ဆိုတဲ့ပုံပြင်ကိုဘဲလေးပြဆက်အနေနဲ့ပြသနေတာဖြစ်ပါတယ်။ Tivoli ဥယျာဉ်ကြီးတဲကပြဆက်ယုံကြီးမှပြသနေတဲ့ဘဲလေးပြဆက်တစ်ခုလုံးမှာကပြဖျော်ဖြေသူတွေရဲ့အဝတ်အစားဒီဇိုင်းတွေရောဇက်ဝင်ကန်အပြင်အဆင်တွေကိုပါဒိန်းမတ်ဘုရင်မကြီးဒုတိယမြောက် Margaretha ကဖန်တီးထားတာဖြစ်ပါတယ်။She of everyone is someone who also really is knowledgeable about Hans Christian Andersen. ဘယ်မှကြီးက Hans Christian Andersen ရဲ့သူ့တန်တာကြီးပုံမြင်တွေအကြောင်းကောင်းကောင်းသိတဲ့သူပါ။ပုံမြင်တွေကိုသူကကနနာသိထားတဲ့အတွက်ကျမတို့အတွက်လည်းသိကိုကြိုးရှိပါတယ်။ Tambelina, Melema, Little Mermaid, Yetumale စတဲ့တန်တာကြီးပုံမြင်အများအပြားကိုရေးသားခဲ့တဲ့စာရေးဆရာကြီး Hans Christian Andersen ရဲ့ The Snow Queen ပုံမြင်ကို1844ခုနှစ်မှာထုတ်ဝေခဲ့တာဖြစ်ပါတယ်။There's no question that Her Majesty feels strongly for Hans Christian Andersen. Hans Christian Andersen ရဲ့စိတ်ကူးဖန်တီးမှုတွေကိုမြန်မာကြီးတိတ်သဘောကျနားလည်သဘောပေါက်တယ်ဆိုတာမေးခွန်းထုတ်ဆရာမလိုပါဘူး။သူ့မှာစိတ်ကူးကောင်းတွေဘလို့တင်ဆက်မယ်ဆိုတဲ့အမြင်တွေအများကြီးရှိပါတယ်။မြန်မာကြီးနဲ့အတူဖန်တီးရတာကျွန်တော်တို့အတွက်ပျော်စရာကောင်းတယ်လို့အားကြဖို့လည်းတိတ်ကောင်းပါတယ်။အသက်80ပြည့်တော်မဲ့ဒိန်းမတ်ဘုရင်မကြီးကတော့ပြည်သက်အတွက်အထူးကြိုးစားထားတယ်လို့ပြောပါတယ်။ We are all on trial. We all hope that what we've been doing is going to be worth ကျမတို့အားလုံးအတွက်အသက်စမ်းဖြစ်တယ်လေကျမတို့အတွက်ရောပြည်သက်တွေအတွက်ပါတန်ဖိုးရှိရမယ်ဆိုတဲ့မျှော်လင့်ချက်နဲ့လုပ်ကြတာပေါ့တယောက်ချင်းစီအကောင်းဆုံးဖြစ်အောင်ကြိုးစားရင်နောက်ဆုံးပြည်စုံကောင်းမွန်တဲ့ဖျော်ဖြေမှုဖြစ်မှာပဲဆိုတဲ့ယုံကြည်မျှော်လင့်ချက်နဲ့အကောင်းဆုံးကြိုးစားထားကြတာပါကျွမ်းကျင်တဲ့နေသူစိတ်ကူးဖန်တီးမှုတွေရှိတဲ့ဒိန်းမတ်ဘုရင်မကြီးကိုအမှုပညာရှင်တယောက်လို့ပြောရင်လည်းမမှားပါဘူး The way her mind works is incredible I mean it she has so ဘုရင်မကြီးရဲ့စိတ်ကူးစိတ်တန်းကမယုံနိုင်စရာပါနေ့တိုင်းအစမ်းလေးချင်မှုတိုင်းအတွက်ပိုကောင်းတဲ့စိတ်ကူးအသစ်တွေအကြံဉာဏ်အသစ်တွေယူလာပါတယ်။သူစီမှာရှင်းလင်းပြတ်သားတဲ့အမြင်တွေရှိပါတယ်။သ
The Snow Queen Belly Plaza ထဲမှာကဘာတဝမ်းက Belly အကကျွမ်းကျင်သူ40ပါဝင်ဖျော်ဖြေတင်ဆက်ထားပါတယ်။ Denmark နိုင်ငံ Copenhagen မြို့နယ်မှာရှိတဲ့ Tivoli အပန်းဖြေဥယျာဉ်ကြီးတွေကပြားဇက်ရုံမှာဒီပြားဇက်ကို2020နှစ်စံပိုင်းအထိတင်ဆက်ဖျော်ဖြေမှာဖြစ်ပါတယ်ရှင်။